လေးလေးချင်းကဗမာပိုသဘောကျလဲဆိုရင်ကိုရဲရင်အောင်ရဲ့လေလွမ်းလွလွတည်နိုင်တယ်ရန်သဘောကျခဲ့တာအဲ့မှာရန်ကြိုက်ခဲ့တာလေမတိဘူးလွမ်းလွလွတည်နိုင်နေတော်တော်ပေါ့ဝါလာကျွန်တော်မြင်လို့ရှိရင်ဟိုဖိုက်သားအကျေဝဲလို့တော့မဟုတ်တော့ဘူးတလားအဲလွမ်းလွလွတည်နိုင်နေဆိုတာကြီးပဲအရန်လည်းပြင်ပြင်တာဟုတ်တယ်မှာဟုတ်တယ်ဟာတာလည်းကြိုက်တယ်အကြီးလည်းတန်တယ်ဖိုက်သားဟာတာရောအကြီးရောအရန်ကြိုက်တယ်ဥရဲ့ဒီရုပ်ရည်ယူပကအသားရည်အစင်းနေပေါ့နော်အသားမေးတာကောင်းပါတယ်လို့မပြောဘူးလားမဲပါဘူးဟုတ်လေလေးချင်းကဘမပို့သဘောကျလဲဆိုရင်ကိုရဲရင်အောင်ရဲ့လေလွန်းလွန်းလို့တည်နိုင်ဟုတ်တယ်ရန်သဘောကျခဲ့တာအဲ့မှာရန်ကြိုက်ခဲ့တာဟုတ်သူမဲ့ကိုရဲရဲအောင်နဲ့တူတယ်ဟုတ်လားကိုရဲရဲအောင်တော့လည်းသူကိုရဲရဲအောင်လို့တာပြောကျွန်တော်အိမ်လာပြီးကျွန်တော်ခေါ်တာကျွန်တော်ဘလူးမမသိဘူးဘတူမတကယ်မသိပါဘူးအဲ့ကလေးဟုတ်လားအဲလေးလေးနဲ့ဖေးကြီးနဲ့ဟိုတားအိုက်ကြီးကိုနဲ့တချင်းတစ်ပုတ်ရိုက်ချင်လို့လာရိုက်ပေးပါတဲ့အေးပြီးရောလာရိုက်ပေးမယ်ဆိုသူချတဲ့ပုံစံအတိုင်းပဲလိုက်လုပ်ပေးတာ။သူပြောတဲ့အတိုင်းလိုက်လုပ်ပေးလိုက်တာ။မတင်မပိုင်းတော့အဲ့တချင်းကြီးကဖြုံးသွားပြီးတော့ကြီးပေါက်သွားတာ။ဟုတ်ကွယ်ပေါက်လား။တော်တော်ပေါက်သွားတာ။ကျွန်တော်မြင်လို့ရှိရင်ဟိုဖိုက်သားအကျေဝဲလို့တော့မဟုတ်တော့ဘူးတလား။အဲလွန်းလွန်းလို့တည်နိုင်နေဆိုတာကြီးပဲ။အရင်လည်းပြပြင်တာဟုတ်တယ်မှာ။ဟုတ်တယ်။အဲ့တချင်းနဲ့တော်လူတိညာဟုတ်တယ်ဟုတ်တယ်အမလေးအဲ့တော့သူငယ်သေးရှိသေးတာပေါ့ဟုတ်ငယ်ရစနေလားဆိုတော့အေးပါဟုတ်တယ်သူမီးလေမတိဘူးလွမ်းလွန်းလို့တည်နိုင်နေတယ်ဒါဥစ္စာတော့ပြောမဆိုလို့ရှိရင်လေ MTP လည်းမကြာခဏရိုက်ရအောင်ဟုတ်ကဲ့ရိုက်ရပါတယ်ခင်ဗျအဲ့ကြာတော့ဒါကဟိုဘလိုလေးလက်ခံပြီးလုပ်ပေးဖြစ်တယ်ကျွန်တော်ဒီတချင်းတွေပါလေဆိုလို့ရှိရင်ကျွန်တော်ဟိုနေ့မို့ဟိုကျွန်တော်ယူတဲ့ဟုတ်တာကျွန်တော်ခုနှစ်သိန်းယူတယ်ဟုတ်ခုနှစ်သိန်းဒါကျွန်တော်နောက်ပြီးတော့အခြေအနေကြည့်တယ်ဟုတ်ဟောသူတကယ်ခက်ခဲရှိတာလားပါလားဆိုတော့ကျွန်တော်အခြေအနေကြည့်တယ်အဲ့အာသူတို့အခက်ခဲရှိမယ်ဆိုရင်အော်ကိုကြောင့်စိတ်ဒုက္ခရောက်မှာဆိုလို့အသမီးသားအဆင်ပြေသလိုပဲအဲ့လိုပြောတယ်ဟုတ်ကိုနေ MRT ဘိုးကခေါ်ပါတယ်ခင်ဗျခေါ်တော့ကျွန်တော်တို့ဟိုနေကျွန်တော်တို့ရိုက်နေကြကြေးတိုင်းပြောပါတယ်။ဒါပေမဲ့သူတို့ဘက်ကအဆင်မပြေတော့ MRT ဘူးမရိုက်ရဘူးပေါ့။အဲလိုမျိုးပေါ့သူတို့အခုပြောလို့ဘတ်ချက်ချုံတာပေါ့။သူတို့လည်းအဆင်ပြေအောင်လုပ်တာလေ။အဲကျွန်တော်တို့ဘက်ကလည်းရက်တွေအများကြီးပေးရပြီးတော့ဒါလောက်ကလေးမှအဆင်မပြေဘူးသူကကျွန်တော်တို့တို့လည်းမလွယ်ဘူးလေ။အဲသူ့ဘက်ကလည်းကြည်ပါတယ်ကိုယ့်ဘက်လည်းဟိုကြည်ရတယ်အဲလိုမျိုးပါကိုတက်တာမွေးနဲ့အလူလေးနဲ့လုတ်ပြတာတွေ့တာမွေးနဲ့အလူကတော့လေကျွန်တော်အကျဉ်းယုံတာဟုတ်ကျွန်တော်ကဘာအကျဉ်းယုံကျွန်တော်ကနောက်ပြီးတော့ဒီဇလန်းကျွန်းဆရာတော်ဘုရားကြီးနဲ့ကကျွန်တော်တို့ကအမြဲတွဲပြီးတော့ဆရာတော်ပွဲတရားပွဲတွေဆိုရင်အဲ့ဒီဇလန်းကျွန်းမှာတည်မဲ့ဇေဒီပေတရားကျော်ပေါ့တရားရှစ်ပေပေါ့အဲ့ဒီလိုနဲ့ဇေဒီတဲဘုတ်အတွက်ကျွန်တော်တို့ကအလူလိုက်ခံပေးတာအဲကျွန်တော်မွေးနေ့တရားမွေးနေ့တရားပေါ်တော့ခင်မုန်းကြီးဆယ်ပါကတော့တာကျွန်တော်ကဟိုနေ့မွေးနေ့ကိတ်မခွဲဘူးကျွန်တော်စိတ်ကူးနေကျွန်တော်ပေါ့ကျွန်တော်ကဗုဒ္ဓဘာသာဖြစ်တဲ့အတွက်ကိတ်နဲ့ကျွန်တော်နဲ့ဘာမှမဆိုင်ဘူးပေါ့အဲကျွန်တော်တို့ဗုဒ္ဓဘာသာယူဝါဒပေါ့အဲ့ပုံမှာကျွန်တော်ကဟိုနေ့တရားဟောပြီးမဲ့အမေဂျေဇုပေါ့မွေးတဲ့နေ့မှာအမေကမွေးပေးတာဒီသားလေးကိုလူလောကထဲရောက်အောင်ဒီအမေရဲ့တေမင်းနဲ့စစ်ခင်းပြီးမွေးရတာအဲ့အမေရဲ့ကျေးဇူးကိုဆက်တာအဓိကကျွန်တော်ကအဲ့ဒါအမေကိုတရိယာနဲ့လွှမ်းဆွတဲ့အမေကျွန်တော်မွေးစဉ်တော့တေမင်းနဲ့အဲဒီလိုစစ်ခင်းရသူဆွဲကိုဆွဲရမအီဆိုတာငါတေရင်တေပလစ်စီငါသားဖြစ်ဖြစ်သမီးဖြစ်ဖြစ်သူအသက်ရှင်ဖို့ရည်ကြီးတယ်ဆိုတော့စိတ်နဲ့အသက်ရင်းပြီးတော့လှုပ်ရတယ်နေမလို့အမေကိုအဓိကထားလိုက်တာဟုတ်ကဲ့အဲ့ဒါကြောင့်အဲ့ဒီမှာသွားပြီးတော့မွေးနေ့လေးလှုပ်ဖြစ်တာပါ17သိန်းလည်းလှူတယ်နော်ဇလန်းဟုတ်17သိန်းကအဲ့ဖျားအတွက်လှူလိုက်တာဟာနေကြီးရောပြောပြီးအောင်ကိုရကဟောတယ်ဟာတာလည်းကြိုက်တဲ့ဆံမှာပါလားပါတယ်ရှင့်ဟာတာလည်းကြိုက်တယ်အကြီးလည်းတန်တယ်ဖိုက်စားဟာတာရောအကြီးရောအရန်ကြိုက်တယ်
ဥအဲ့ဒီမှာဥပို့ပြီးသဘောကျတယ်ဟုတ်လားဥသာလားဥရဲ့ item တွေလေးသဘောကျတာဥရဲ့ဒီရုပ်ရည်ယူပကအသားရည်အစင်းတွေပေါ့နော်အသားမေးတာကောင်းပါတယ်လို့မပြောဘူးလားမမေးပါဘူးညိုပြညက်လေးပါတမီးလေးရတယ်မဟောဂနီသားလေးโอเคပါဒါသူလည်းပြောပြောတာခါမျိုးဆိုလည်းဒါသူတို့ဟိုအစုပြိုင်ပွဲလည်းဝင်ပြိုင်ဘူးလေဒါသူဂီတလည်းကောင်းပါလေသူတို့ခွန်သူတို့အားနဲ့ဒါဘောတော့စူးစမ်းပြီးကောင်းတယ်ဘလိုလိုအပီစကားပြောချင်းကိုခွန်ကိုအားနဲ့တက်တာကောင်းတာပေါ့ဘာဖြစ်လို့ဆိုတော့ဆန်ရထုံးညဆိုရတဲ့ရှင်လီကိုခွန်အားနဲ့ကိုတက်တာနဲ့နောက်ကထောက်ပံ့ပြီးလို့တက်လာတာနဲ့မတူမတူအားချင်းမတူအောင်မြင်ချင်းအတူတူဘသူမြတ်တလဲတဲ့နောက်မှမိညာမဲ့လူမရှိဘူးကွာကျွန်တော်ဆိုနောက်မှမိရမဲ့လူကြောက်မှမရှိဘူးရော့လှုပ်ဆမ်းမဲ့ဘာလှုပ်ချင်လဲအဲ့ဆိုပုံပေးတဲ့လူမရှိဘူးအဲ့ဒီပုံပေးတဲ့လူမရှိတာကိုကျင်ဝတ်ဖြစ်အောင်လုပ်လာတာအဲ့ဒုက္ခဒုက္ခတွေကိုနင်းမလောကရာလောကရာလူတိုင်းခံရတယ်ဒါပေမဲ့ပြင်းထန်တာနဲ့နည်းနည်းပေါ့တာနဲ့ပေါ်ရတယ်ကွာအဲ့ဒီအတိုင်းပဲနောက်ကတွန်းအားမရှိတဲ့လူတွေပြင်းထန်တယ်ဟုတ်ကဲ့ဟုတ်ရောလှုပ်ရှားဆိုပုံပေးတဲ့လူစမှာပေါ်ပေါ်ပါပါနဲ့သွားတယ်လောကဓာတ်တိတ်မခံစားအဲ့ဒီတော့တမီးလေးကိုအရာကျေစုတင်ပါတယ်သူနောက်ကပံ့ပိုးတဲ့အားမရှိဘူးသူ့အားနဲ့သူ့လောက်ပါတာဟွန်းမောမြတ်တယ်တမီးကျေစုပါရှင်အရာကျိုက်ဒီစီတော့ဒါလိုစူးစမ်းနေတဲ့ဟိုစိတ်တက်ကြတဲ့အခါမှာဟုတ်ကောဘယ်လိုပြန်အားတင်းရတာရှိလဲအဲဘယ်လိုပြန်အားတင်းပြရလဲဆိုဩငါတယောက်တည်းမှမဟုတ်တာငါလိုပဲစူးစမ်းနေတဲ့သူတွေအများကြီးရှိတယ်သူတို့တော့သူတို့လိုချင်တဲ့ဘဝကိုရအောင်လှမ်းအောင်လှမ်းလျှောက်တယ်ပေါ့နော်အဲ့တော့လူတိုင်းဓာမျိုးကငါတယောက်တည်းကြုံရတာမဟုတ်လူတိုင်းကြုံရတာဖြစ်တယ်ပန်းတိုင်ပန်းတိုင်အဲ့တော့ငါလည်းသူတို့လိုဖြစ်ရမယ်ခဏလေးဖြစ်တာပေါ့နော်စိတ်တက်တွေကြရဲအရှိရှိတော့ဆိုလေကိုဗစ်တွေဖြစ်သွားနေလို့ဆိုရင်ပွဲလည်းမဆိုရတော့ဘူးအဲ့လိုပဲအဲ့လိုအားလို့ပဲအားတင်းရတာပေါ့ကိုကိုပြန်အားပေးရတာပေါ့နော်ရှိတာပေါ့အခက်ခဲတွေကတော့အများကြီးပဲပြောပြရင်တော့ပြီးမှာမဟုတ်ပြောမဆုံးပါဘူးပြောမဆုံးတော့ရှင်တော့တုံးတော့ဟုတ်ကဲ့